โยกาซาพิบีกเรียบอ่ะเนาะดีคุณเรื่องไลน์นี่ซาไปด่านี่ซาบีรออคุณส่วนนู้นด่าซูซงเชนี่ดูเบียวมาบ่เนาะดีเดียมีเซซูลามลาโอ้ตัวเมียเนี่ยเบียวขึ้นได้เชนี่มาพี่นี่เลยแล้วชิมาเราเมียมาในงานคิดว่าเรื่องงานนี่เนี่ยส่วนว่าแม่ลีนี่เนี่ยเบียวเมื่อส่วนนู้นโอ้ตัวโตยิ่งกว่าจะตัววิเนาะโอ้มาวีซ่าออนอะไรไปลูกหามอยู่ส่วนชิเซียกันน้องเราที่จ้าตัววิอคุณส่วนเลยแล้วชิดีนักท่องเที่ยวอะไรโอ้โหผิดนี่แหละฉินนี่ยาบ่เนาะเปียงตัวได้อบมาที่กันดันไล่ดิเนาะที่နိုင်ငံนี่ปูลาได้ปูลาได้ด้วยတော့อูอ่ะตะยุคี้ตัวได้ไม่ห่อတော့บ่เนาะที่ยุโรปနိုင်ငံนี่ยอที่เบิกอ่ะโหเลตินอเมริกาနိုင်ငံนี่ยออกုံลงนี้นี้ไปแต่တော့ไม่ชี้ตะหลอกบ่เนาะสรเอาดีดันอ่ะเปียวผู้ขับไปมั้ย 0% หลุเมียนเปียวอย่ามาล้าลูกตองโหฉินนี่ก็โอ้ရှိနေတဲ့သဘောရှိတယ်။ဒီကတော့တချို့ခီးသွားလုပ်ငန်းတွေဆိုလို့ရှိရင်ပေါ့နော်အခုရက်ပိုင်းမှာပြောင်းလဲလိုက်တဲ့ဒီမူဝါဒတွေကန့်သက်ချက်တွေအရာရောဒါအခုမှနောက်မှဖြစ်ရတဲ့ဒီ cancellation ပေါ့နော်ဒီခီးစဉ်ဖြစ်ရတာတွေဖြစ်လာတယ်။နော်လေကြောင်းလိုင်းနေနဲ့ပြောရတယ်ဆိုတော့ဟိုပြောရရင်တော့အားလုံးတော့ဝိုင်းတော့ဟိုကူညီကြတယ်လုပ်ပေးကြတယ်တိုးတော်လည်းပဲဒီအပေါ်မှာအခက်အခဲတွေအများကြီးရှိတယ်ပေါ့နော်။နောက်တစ်ချက်လုပ်ငန်းကရက်တလောက်နင်းနီးဖြစ်သွားတဲ့အပေါ်မှာဆိုတော့ပြောရလေလုပ်ငန်းတွေရက်တီဖို့ပေါ့နော်ရက်တီဖို့အပိုင်းတွေဝန်ထမ်းတွေနဲ့ပတ်သက်တဲ့အပိုင်းတွေဒီပေါ်မှာတော့အခက်အခဲတွေအများကြီးရှိတယ်။နောက်တစ်ခုကတော့ဟိုပြောရရင်ဘယ်တော့လောက်ထိကြာမလဲဆိုတာဘယ်သူမှမသိဘူး။မသိတဲ့အပေါ်မှာပေါ့နော်ခံမှန်းပြီးတော့ဘယ်လောက်ထိတောင်းခံရမလဲဘယ်လိုတွေလုပ်ကြမလဲအရင်တော့ဖြစ်ခဲ့တယ်ဆိုတာကအားတစ်ခုဖြစ်တယ်တစ်ချိန်လုံးတော့တို့အချိန်မှာတော့ပြန်ကောင်းလာမှာပဲပြင်ဆင်ရတယ်။အခုလည်းအဲ့လိုတော့မျောလင်းကြတယ်သို့တော်လည်းဟိုအချိန်ကတ်တက်ဖို့ကတော်တော်လေးခက်နေတာပေါ့နော်အချိန်ကိုဟိုခမှန်းဖို့တော်တော်လေးခက်နေတဲ့အချိန်မျိုးပါရှိ။မန်လေးစုံအနေနဲ့ကဒီအနောက်တိုင်းခီးသွွားကတော့ဟိုတအားကြီးဟိုဝင်ရောက်မှုအပိုင်းပေါ့နော်အဲ့ဒီပုံမှာကမနစ်ကအနေထားမှာသီးသတာကြီးတိုးတာတိတ်မရှိဘူးပေါ့နော်ဟိုပြောရရင်တကယ်တမ်းမနစ်ကသီးသတာတိုးခဲ့တာဒီပါလဲဆိုရင်ဒီတရုတ်ခီးသွွားကတော့သီးသတာတိုးတယ်တရုတ်ခီးသွွားကတော့စောစောပြောလို့ပဲဒီဆက်ရောက်ဗီဇာနဲ့ပတ်သက်ရင်80ရာခိုင်နှုန်းဆိုတော့အဲ့ဒီနီးနီးလောက်ကိုအခုဆိုရင်တော့80ရာခိုင်နှုန်းတော့မကောက်ဘူးပြောရမှာပါနော်အဲ့ထက်မကကြပါလေဒါအနောက်တိုင်းခီးသွွားကတော့အခုဒီမတ်လနောက်ပိုင်းအခုပြောင်းလဲလိုက်တဲ့မူဝါဒအရာတော့တော်တော်ကြီးကျသွားတယ်။ရာခိုင်နှုန်းတော့လောလောဆယ်ပြောဖို့တော့ခက်တယ်ဗျာ။ဒါပေမဲ့အခုပြီးခဲ့တဲ့ရက်ပိုင်းထဲမှာပဲရောက်ပြီးမှသူတို့နိုင်ငံတွေရဲ့ဟိုကန့်သက်ချက်တွေအရပြန်လှည့်ရတာမျိုးတွေဟို quarantine policy အရရောက်ပြီးမှပြန်သွားရတာမျိုးတွေဆိုတော့တော်တော်ကြီးကိုဟိုမရှိသလောက်နင်းနီးတော့ဖြစ်သွားပါပြီ။လက်ရှိကတော့အခုအသင်းတွေကလည်းအများကြီးပေါ့နော်။ဥမာအခုစက်တောက်ဆိုင်အသင်းရှိမယ်၊ဟိုတယ်အသင်းရှိမယ်၊ခီးသွွားလုပ်ငန်းတွေရှိမယ်။ခီးသွွားလုပ်ငန်းကဟိုခက်တာကမဆက်ဆက်တဲ့ဟိုလုပ်ငန်းမရှိသလောက်ဖြစ်နေအဲ့တော့တက်ရောက်မှုကတော့အကုန်ရှိတယ်ဆိုတော့ဘာပဲပြောပြောပေါ့နော်ဟိုတုန်းကဘာမှဒီလိုမျိုးမျောလင်းချက်မရတာတည်းဆိုင်တော့ဒီလိုမျောလင်းချက်ရတာကိုတော့ကျွန်တော်တို့ကဝမ်းသာတယ်ကြိုဆိုတယ်ဟိုပြောသလိုဘယ်လောက်ထိတက်ရောက်မှုဘယ်လောက်ထိဟိုအကျိုးကျေးဇူးရှိမလဲဆိုတာကတော့ဟိုနည်းနည်းတော့ပြောရခက်တယ်ပေါ့နော်ဟိုလိုမှာတော့လိုကြမှာပဲဒီထဲမှာတကယ်ကိုဒီအသေးစားအဖွဲ့အစည်းလေးတွေဆိုရင်ပိုလိုနိုင်တယ်ဟို FDI လိုဟာမျိုးတွေကတော့အတိုင်းအတာတကူရက်တီကောင်းရက်တီနိုင်မယ်သူတို့လည်းထိတာပါပဲဆိုတော့အခုဆိုရင်ဥမာရန်ကုန်ဆိုလို့ရှိရင်ဥမာဝန်ထမ်းလျှော့တာမျိုးလေးတွေအတန်းစကြရတယ်တချို့ဆိုလည်းဟိုအချိန်တိုင်းအတာတကူနဲ့ဥမာလာစာဘက်ကိုကြည့်မလားနောက်တစ်ခါနောက်အထူးအဓိကတော့အခုကတော့ဒီကျန်းမာရေးအရာလဲဟို prevention အရာပေါ့နော်ကာကွယ်ဖို့အတွက်လည်းစဉ်းစားတာလည်းပါတာပေါ့အချိန်ပိုင်းနဲ့အလုပ်ဆင်းခိုင်းတာမျိုးလေးတွေဒီလိုလေးတွေအခုတချို့ကုမ္ပဏီတွေစလုပ်ကြတာတွေရှိလာတယ်ဆိုတော့ဘာပဲပြောပြောဟိုလုပ်ပေးမယ်လို့သိရတဲ့အတွက်ကျေးဇူးတင်တယ်ဝမ်းသာတယ်ဟိုဒီတဲ့ပို့ရရင်တော့ကိုကောင်းနိုင်တာပေါ့နော်သို့တော်လည်းဒါအများဖြစ်တဲ့အပေါ်မှာတော့နိုင်ငံတော်ဘက်ကလည်းတက်အနိုင်တဲ့အနေအထားတစ်ခုနဲ့လုပ်တာဖြစ်တဲ့အတွက်တော့ကျွန်တော်တို့ကတော့ဝမ်းသာပါတယ်ခီးသားလုပ်ငန်းအနေနဲ့ကတော့ဟိုဘယ်စက်တာကထိခိုက်မလဲဆိုတာတော့ပြောရခက်တယ်ဒါပေမဲ့အထူးသဖြင့်တော့ပေါ့နော်နေရာဒေသလို့စဉ်းစားမယ်ဆိုရင်တော့ဟိုခီးသွားလုပ်ငန်းကြီးအဓိကဟိုခီးသွားလုပ်ငန်းကအဓိကလုပ်ငန်းဖြစ်နေတဲ့နေရာမျိုးတွေဥပမာပကံပေါ့နော်ဆိုတော့ပကံလိုနေရာမျိုးဆိုရင်တော့ဒါတော်တော်တိတိတသာဒါသူတို့ကထိသွားမှာပေါ့နော်။ဘာလို့ဆိုတော့သူကဒီကောင်က main ဟိုအဓိကဟာဖြစ်နေတာ။ဒါကြံတဲ့ဟာတွေကတော့ဥမာဟိုတယ်စားသောက်ဆိုင်ခီးသွားလုပ်ငန်းထိတာတော့အကုန်ထိမှာပဲ။ဘာလို့ဆိုအခုပြောရင်ပြည်တွင်းခီးသွားပါတိုင်းနာတစ်ခုတည်းထိသွားပြီ။ဒါအခုလက်ရှိကျွန်တော်တို့နိုင်ငံမှာဟိုအဒီဘူးလူနာမရှိသေးဘူးမရှိသေးတဲ့အတွက်ဆိုတော့လည်းပဲအခုလက်ရှိဒီကန့်သက်ထားတဲ့ social distancing ပေါ့နော်ဒါအဖွဲ့အစည်းလူစုလူဝေးမလုပ်အောင်ပါညာဆိုတဲ့အပေါ်မှာခီးသွွားအများကြီးဟိုကျသွားပြီအဲ့တော့ပြည်တွင်းခီးသွွားမှလည်းအများကြီးထိခိုက်တယ်ဆိုတော့ဟိုဘယ်ကောင်ကအထီးဆုံးဖြစ်မလဲဆိုတော့
ဟိုမိန်းကတော့အဓိကတော့ခီးသွွားလုပ်ငန်းကတော့ဒါထိတ်ကောက်ပေါ့နော်ခီးသွွားလုပ်ငန်းသို့တော်လေကျွန်တော်တို့ကြည့်ပဲထိတာလားလို့ပြောရင်လည်းခက်တော့ခက်ပါတယ်အဲလန်းညုံဆိုလည်းကျွန်တော်တို့မှအလုံးမရှိရင်တို့လည်းအလုံးမရှိနိုင်ဘူးအထို့တူဟိုတယ်လည်းထို့တူပဲဟိုတယ်ကမှဟိုထားပါတော့ဟိုစီပွားရေးအရာတိုင်းတာတစ်ခုသွားနေလာတဲ့လူရှီကောင်းရှိတော်လည်းပဲတော်တော်နေသွားမယ်ဆိုတော့ဟိုအကုန်လုံးတော့ညှာထီမှာပါပဲလက်ရှိတော့ဟိုကျွန်တော်တို့စဉ်းစားထားတဲ့အနေထားကတော့ဒါဟိုအခက်ခဲကြုံနေပြီဒီအမှဒီအခက်ခဲကိုပဲဒီစိန်ကုန်မှုကိုပဲကျွန်တော်တို့ကအခွင့်အရေးတစ်ခုလို့စဉ်းစားပြီးတော့ပြင်ဆင်ဖို့တော့လုပ်တယ်ဥပမာဒီဝန်ထမ်းတွေနဲ့ပတ်သက်လို့အရေးသွေးမြင့်တင်တာတွေခီးစဉ်ဒေတာအသစ်ဖော်ထုတ်တာမျိုးတွေနောက်တစ်ခါအခုချိန်မှာဟို promotion လို့ခေါ်တဲ့ဒီကြော်ညာမှုပွဲတွေလမ်းတွေလောက်တာမျိုးမဟုတ်တော့လဲပဲပေါ့နော်ဒီ digitally ပေါ့နော် online ကနေပဲကိုယ်နိုင်ငံကိုယ်အကြောင်းကိုသိအောင်အခုနောက်ကလေးကဘာတွေကြိုလုပ်မလဲဒါကကျွန်တော်တို့ကတော့ဟိုအားလုံးကတော့ခံမှန်းနေကြတာပေါ့နော်6လတစ်နှစ်သွားမယ်လို့တော့ခံမှန်းကြတယ်သို့တော်လည်းဘလို့မြဲအလှည့်ပြောင်းကြုံလာမလဲဒါပေမဲ့အဲ့ဒီအကြုံလာမဲ့အချိန်မှာဖြစ်လာမဲ့လှိုင်းကတော့တကယ်ပြန်ကောင်းလာရင်တော့လေဟိုတော်တော်လေးဟိုကြီးနိုင်တယ်ကောင်းနိုင်တယ်အဲ့ဒီအချိန်မှာအားလုံးတော့ပြင်ဆင်ထားတင်တယ်ပေါ့နော်အဲ့တော့နိုင်ငံတော်ဘက်ကရောဒီပုဂ္ဂလိကလုပ်ငန်းရှင်တွေဘက်ကရောသို့တော်လည်းပေါ့နော်တခုရှိတာကဒီဖြစ်လာတဲ့တင်ရောက်မှုအပေါ်မှာဈေးကွက်ပုံစံတွေပြောင်းသွားနိုင်တယ်နောက်ဒီခီးတဲ့တွေရဲ့ဒီ customer တွေရဲ့ဟိုတောင်းဆိုမှုတွေလည်းပြောင်းသွားနိုင်တယ်လိုအပ်ချက်တွေပြောင်းသွားနိုင်တယ်ဒါကြီးကျွန်တော်တို့အခုချိန်မှာတော်တော်လေးခံမှန်းရခက်နေသေးတယ်ဆိုတော့ဒါတွေကိုတော့လိုက်လျောညှိတွေ့ကျွန်တော်တို့ကအခုတည်းကကြိုးစင်းစားလိုက်ပြင်မှုလို့ရဲအဲ့ဒီချိန်မှာဆိုပြောလို့နိုင်ငံတော်ဘက်ကရောကျွန်တော်တို့ဒီပုဂ္ဂလိကလုပ်ငန်းရှင်တွေအဖွဲ့အစည်းတွေအားလုံးကတေချာညှိနိုင်နိုင်နေပေါ့နော်ဝိုင်းတိုင်ပင်ပြီးတော့ကြိုးပြင်ထားနိုင်ရင်တော့ပိုကောင်းမယ်တေချာတာကလိုအပ်ချက်တွေပြောင်းလာမှာလိုအပ်ချက်တွေပြောင်းလာမယ်သူတို့ကဟိုအခုကျမကြီးအသည့်တွေပြောင်းလာမယ်အဲ့ဒီအချိန်မှာတို့ရဲ့တောင်းဆိုမှုတွေပုံစံပြောင်းပါပဲအဲ့ဒီပုံမှာကျွန်တော်တို့ဘက်ကလည်းလုံးညှိထူတဲ့ဝန်ဆောင်မှုတွေပေးနိုင်ဖို့ဆိုတော့လောလောဆယ်မှာတော့ဘယ်လိုပြောင်းမယ်ဆိုတာပြောရတော့ခက်သေးတယ်ဒါပေမဲ့အဲ့ဒီအပြောင်းကိုကျွန်တော်တို့မြင်းမြန်ဆန်းဆန်းဟိုလိုက်ပြီးတော့လိုက်လုံးညှိထူဖြစ်အောင်လုပ်နိုင်ဖို့တော့လိုနေတယ်ဆိုတော့ပြင်လာတော့အများကြီးပြင်ရမယ်ဒါပေမဲ့အခုလောလောဆယ်တော့မြင်တဲ့လောက်လုပ်အောင်ပါပေါ့နော်အဲ့တော့ဝိုင်းလုပ်ဖို့တော့အများကြီးလိုအမှန်တော့အနည်းဆုံး 90 to 100% ပဲအနည်းဆုံးတော့ minimum 90 လောက်တော့ဖြစ်မှာပဲအခုလက်ရှိကိုပဲပြီးခဲ့တဲ့ရက်ပေါ့နော်အခုဆိုရင်ဒါအခုဥရောပနိုင်ငံတွေတိုးလိုက်တယ်ပြီးခဲ့တဲ့နှစ်ရက်လောက်ကပဲအမေရိကတို့ဟို Netflix ဥရောပနိုင်ငံတွေထပ်တိုးတဲ့အခါမှာရောင်းနေပြီးသားဧည့်သည်တွေပြန်သွားရတာရှိတယ်။ဥမာပထမဆုံးစတိုးတဲ့နေရာဆိုရင်အင်္ဂလန်မပါသေးဘူး။အင်္ဂလန်ဧည့်သည်တွေဝင်လာကြတယ်ပျော့ပျော့ကြီး။သို့တော်လည်းပဲနောက်တစ်ရက်လောက်မှာပဲသူတို့နိုင်ငံကကိုကပြန်ပြီးပါဆိုပြန်လာပါဆိုပြီးခေါ်တဲ့အခါမှာတချို့လဲမကြည်မနဲ့နဲ့ပြန်သွားကြတယ်မကြည်မနဲ့ဆိုတော့ရောက်ပြီးမှတော့ပြောချင်းလဲချင်တာပေါ့နော်ဆိုတော့အဲ့လိုအခြေအနေဆိုတော့ကျွန်တော်ထင်တယ်တရားရဂိုင်းနှုံးလို့တောင်ပြောရမလားပဲပေါ့နော်အောင်ပေါင်းအများစုကတော့သူကရန်ကုန်ကတဆင့်သွားတာဆိုတော့ရန်ကုန်ကတော့ပုံများတာပေါ့နော်ဒါပေမဲ့တေချာတယ်ဒီမန္တလေးကလည်းသူတို့ဒီတဆင့်ပြန်ရောင်းတဲ့အဖွဲ့ကြီးရှိတယ်ပြစ်ပါတယ်အများကြီးပြစ်တယ်အများကြီးပြစ်တယ်နောက်တစ်ခုဥမာမန္တလေးပဲဆိုရင်တော့ဒါနီးနနာပြောရရင်တော့ဗုဒ္ဓဂါရပေါ့နော်ဗုဒ္ဓဂါရဆိုရင်ဒီအိန္ဒိယကောင်ဆယ်လေးရှိတဲ့အတွက်ဒီမှာသွားကြတာရှိတယ်တော်တော်များများပြည့်တယ်။အိန္ဒိယကလည်းပြီးခဲ့တဲ့ဟွာတွေကသူက match 15တွေကပိတ်ပလိုက်တဲ့အခါကျတော့လေအများကြီးပြတ်ပါတယ်။ဆိုတော့အောက်ပေါင်းမှာဟိုတော်တော်များများဒီလေနံပါတ်တွေဂျိုလုထားကြတာပါညာမှာတော်တော်ကြီးဟိုအပြောင်းလဲတွေအများကြီးရှိတယ်။တော့အသေးစိတ်တော့မသိဘူး။သို့တော်လည်းပဲလေချောင်းလိုင်းတွေဘက်ကတော့ကျွန်တော်တို့ပြောထားတဲ့အနေအထားအရ cancellation, refund, တို့မဟုတ် postpone ဒီဟာကိုသူတို့ဟိုလုံးဝ cancel မလုပ်ဖြစ်ဘူး။အဲတချို့ချိန်မှာပြန်သုံးပေါ့နော်ဟို refund ပြန်မပေးနိုင်တချို့လဲ refund ပေါ့ဆိုတော့ဟိုအဖွဲ့အစည်းနေနဲ့တော့မသိပေမဲ့ဟိုဒီပြင်ပကနေကြားတဲ့သတင်းဆိုရင်တချို့ဟိုဟာတွေဆိုလို့ရှိရင်သူ refund ပြန်ပေးတယ်သို့တော်လည်း percentage တော်တော်နည်းနည်းပါဟိုတော့ညော့တယ်ပေါ့နော်ဒါပေမဲ့လဲဟိုဒီ customer တယောက်အနေနဲ့လုံးလုံး cancel ဖြစ်တာတဲ့ဆိုင်တော့ဟိုတော်တော်လေးကိုတသက်တာတာနဲ့ပြန်ရတဲ့အနေထားတော့ရှိကြတယ်ဟုတ်ပြီ tourism အနေခီးသွားလုပ်ငန်းအနေထားကတော့ဟိုဒါအများဖြစ်တဲ့ကိစ္စဖြစ်တဲ့အတွက်တော့ကျွန်တော်တို့ကခံရမှာပဲကမ္ဘာတနိုင်ငံကမ္ဘာတဝန်းလုံးမှာဖြစ်နေတာဖြစ်တယ်အဲ့ဒီအပေါ်မှာပဲကျွန်တော်တို့ကဟိုဖြစ်နေတဲ့ပြဿနာပေါ်ကနေအကောင်းဆုံးကျွန်တော်တို့ဘာအကျိုးကျေးဇူးရှိအောင်လုပ်မလဲဒါတစ်ချက်ပေါ့နော်အဲ့ဒါလေးဝိုင်းလုပ်ဖို့လုပ်မယ်နောက်တစ်ချက်ကတော့ဆိုပြောရဲအခက်အခဲဖြစ်တဲ့အချိန်မှာဒါနိုင်ငံတော်ဘက်ကလည်းကြည့်ပြီးတယ်ဒီဟာတော့ပေါ့နော်ဒီတက်လည်းပို့ပြီးတော့ဟိုရနိုင်ရင်တော့ပိုကောင်းတာပေါ့နော်နောက်တစ်ခုကတော့ခီးသွွားလုပ်ငန်းအတိုင်းဝိုင်းထဲမှာရှိတဲ့လူတွေအားလုံးပေါ့နော်အခုလက်ရှိအချိန်တွေကဒါနိုင်ငံတနိုင်ငံလုံးနဲ့ဆိုင်တဲ့အချိန်တွေနောက်ဆုံးပြောရရင်ဟိုလူတွေနဲ့လူသားအားလုံးနဲ့ဆိုင်တဲ့အချိန်တွေဖြစ်တဲ့အတွက်ပေါ့နော်လက်ရှိကိုယ်နိုင်ငံထဲမှာရောဂါပိုး
ဟိုဒီပြုတ်လုံတာမရှိသေးတော့လည်းပဲအဲ့ဒီဟာကိုဟိုပေါ်ပေါ်ဆဆမဟုတ်ဘဲနဲ့ပေါ့နော်တတ်နိုင်သလောက်ကျွန်တော်တို့စီဝိုင်းရေးရလဲစီဝိုင်းရေးရတော့ထိခိုက်တာမှန်တယ်သို့တော်လည်းတခြားဝိုင်းလောက်ရမယ်เนาะဒီတားစီရမယ်ကုညီရမယ်ကိစ္စတွေမှာလဲခီးသွန်းလုပ်ငန်းဒါလုပ်ငန်းရှင်အနေနဲ့ရောဒါမှမဟုတ်လုပ်ငန်းထဲမှာဆက်ဆက်နေတဲ့တူဦးတယောက်ချင်းစီရောအကုန်လုံးကအသိစိတ်ရှိရှိနဲ့ဝိုင်းလောက်ကြဖို့တော့လိုမယ်။ဘာပဲပြောအကယ်၍သာပေါ့နော်။ကျွန်တော်တို့ကဟာတယောက်မှမရှိဘဲနဲ့မြန်ကျွန်တော်တို့ဒါဟိုအဒီပြုပြီးတော့ကြော်လွားများနိုင်ခဲ့ရင်တော့ဒါကျွန်တော်တို့တည်းအင်မတန်ကောင်းတဲ့ဟာတစ်ခုဖြစ်သွားမှာပေါ့နော်။ဒါတော့ဟိုအိမ်မက်မက်ကြီးတာပေါ့။